ပထမအတော့ဘင်္ဂါလီ8000ဟောင်းမကြခင်ရခိုင်ပြည်နယ်မှာရှိတဲ့သူတို့ရဲ့မူလကျေးရွာတွေကိုပြန်ချလိုက်မယ်လို့မျှော်လင့်ထားကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံသား၏ဝန်ကြီးအဘူဟာဆန်မာမွန်အလီကအစ္စန်ထိပ်သီးအစည်းအဝေးမှာထုတ်ဖော်ပြောကြားခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်မှာခိုးလုံနေကြတဲ့အတင်းကျပ်ဖယ်ရှားခံကြရတဲ့မြန်မာနိုင်ငံသားတွေရဲ့ပြဿနာကိုရည်ညွှန်းကောင်နိုင်ငံသား၏ဝန်ကြီးအလီကမြန်မာနိုင်ငံနဲ့ဖြစ်ပေါ်နေတဲ့ဒီရှုပ်ထွေးတဲ့ပြဿနာရက်ကိုဖြေရှင်းဖို့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုစဉ်ဆက်မပြတ်အကူအညီပေးခဲ့ကြတဲ့နိုင်ငံကအတိုင်ဝန်ကိုကျေးဇူးတင်တယ်လို့ထုတ်ဖော်ပြောကြားခဲ့ပါတယ်။အောက်တိုဘာလ19ရက်နေ့မှာဘယ်လ်ဂျီယံနိုင်ငံဘရပ်ဆဲလ်မြို့မှာပတ်ပေါင်းစုံစနစ်ကိုအားပေးထောက်ခံခြင်း၊ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုများအတွက်အေဆန်ပူးပေါင်းဆောင်ရွက်မှုကိုရှေ့တိုးလှုပ်ဆောင်မှုလို့ခေါင်းစဉ်တက်ထားတဲ့ထုတ်ပြန်ချက်ကိုဒုတိယနေ့ညနာဆုံးကြီးအစည်းအဝေးမှာဖတ်ကြားခြင်းသူကအဲလိုပြောကြားခဲ့တယ်လို့ဒါကာမြို့မှာရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား၏ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်။ကမ္ဘာလုံးဆိုင်ရာစိန်ခေါ်မှုများအတွက်ကမ္ဘာလုံးဆိုင်ရာပေါင်းဆောင်ရွက်မှုဆိုတဲ့အကြောင်းအရာနဲ့အတူ12ကြိမ်မြောက်အာရှဥရောပထိပ်သီး12ကြိမ်မြောက်အေဆန်ကိုအော်တိုဘာလ18ရက်နေ့နဲ့19ရက်နေ့တွေမှာဘရပ်ဆဲလ်မြို့မှာကျင်းပခဲ့ပါတယ်12ကြိမ်မြောက်အေဆန်ထိပ်သီးအစည်းအဝေးမှာဘင်္ဂလားဒေ့ရှ်နိုင်ငံသား၏ဝန်ကြီးမာမွတ်အလီကဘင်္ဂလားဒေ့ရှ်ကိုယ်စားလှယ်အဖွဲ့ကိုဦးဆောင်ခဲ့ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဒီမိုကရက်တစ်ဆန်နဲ့လောကီရေးရာဆန်နဲ့ထိုးတက်မှုရှိတဲ့တရုတ်တကံကို၎င်းနိုင်ငံရဲ့ဖခင်ဘန်ဂါဘန်ဒူရှိတ်မူဂျီဘာရမန်ထားရှိခဲ့တဲ့အမြင်အတိုင်းကမ္ဘာလုံးဆိုင်ရာငြိမ်းချမ်းရေးထိုးတက်ရေးကျော်ဝချမ်းသာရေးတို့ကိုမြှင့်တင်ဖို့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ကြိုးပမ်းမှုကို၎င်းထုတ်ဖော်ပြောကြားခဲ့တဲ့ဖိုရမ်မတိုင်ခင်မေကွန်မှာသူကဘင်္ဂါလီအရေးကိုပြောကြားခဲ့တာဖြစ်ပါတယ်အလုံးစုံထိုးတက်ရေးအတွက်ပြည်သူအချင်းချင်းဆက်ဆံရေးအခြေခံအဆောက်အအုံ institution တွေစတာတွေကိုထူထောင်ဖို့အလို့ငှာအာရှနဲ့ဥရောပအကြားကြီးမားတဲ့ပတ်သက်ဆက်နွယ်မှုကိုဖန်တီးရေးအတွက်လိုအပ်ချက်ရှိတယ်လို့သူကအလေးထားပြောကြားခဲ့ပါတယ်အခုထိပ်သီးကိုအေဆန်အဖွဲ့ဝင်53နိုင်ငံကခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်နောက်ထပ်လာမယ့်အေဆန်ထိပ်သီး2020ကိုကမ်ဘောဒီးယားနိုင်ငံကအင်ရှင်လုပ်မယ်လို့အခုထိပ်သီးကဆုံးဖြတ်ခဲ့ပါတယ်အာရှနဲ့ဥရောပခေါင်းဆောင်တွေကစဉ်စားမပြတ်ဖွံ့ဖြိုးတိုးတက်ရေးရည်မှန်းချက်တွေရွှေ့ပြောင်းအခြေချနေထိုင်မှုရာသီဥတုပြောင်းလဲမှုစိုက်ဘာလုံခြုံရေးမျှတမှုရှိတဲ့ကုန်သွယ်ရေးအမျိုးသမီးအခွင့်အရေးတွေအတင်းအကျပ်မောင်းထုတ်ခံကြရတဲ့ပြည်သူတွေစတာတွေလိုမျိုးကမ္ဘာလုံးဆိုင်ရာအရေးပါတဲ့ခေတ်ပြိုင်ပြဿနာရပ်တွေကိုငြင်းချင်းဖလှယ်ကြတဲ့အခုဘရပ်ဆဲလ်ထိပ်သီးဆွေးနွေးပွဲမှာညနာဆုံးကြီးအစည်းအဝေး2ကြိမ်ပုံမှန်အစည်းအဝေး1ကြိမ်ကျင်းပခဲ့တယ်လို့သိရပါတယ်